မတို့နေထိုင်တဲ့ကဘာကြီးဟာတလဲသည်တလုံးလုံးသူ့အပိုင်းချနဲ့သူရှိနေတာပါရှိနေတဲ့အပိုင်းချတွေကလည်းတနိုင်ငံနဲ့တနိုင်ငံပိုင်ဆိုင်တဲ့မြေဧရိယာအကျယ်ဝန်းမတူညီကြပါဘူးဒါကြောင့်နိုင်ငံတွေကိုနယ်နိမိတ်ပိုင်းချတဲ့အခါတင်းကျပ်တဲ့အစီအမံဥပဒေတွေချမှတ်ထားရပါတယ်ဒီတစ်ပတ်ရဲ့ knowledge ban season မှာတော့ကမ္ဘာနိုင်ငံတွေချာမှပိုင်းချထားတဲ့နယ်နိမိတ်တွေနဲ့ပတ်သက်ပြီးတင်းကျပ်တဲ့ဥပဒေတွေအနေနဲ့များလွန်တဲ့နယ်စပ်ဒေသတွေအကြောင်းကိုဘုဒ္ဓတအနေနဲ့မျှဝေပေးထားပါတယ်အခုပြောပြမယ့်အကြောင်းအရာတွေကပရိသတ်တွေကြည့်ရှုရတာတေချာပေါက်စိတ်ချနှံ့မှုဖြစ်စီမှာဖြစ်လို့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့လဲဖိတ်ခေါ်လိုက်ပါတယ်။အမေရိကန်နဲ့မက္ကဆီကိုနယ်စပ်အမေရိကန်နဲ့မက္ကဆီကိုနယ်စပ်ဟာနှစ်နိုင်ငံပြည်သူတွေနဲ့ကမ္ဘာလက်ခီးသွွားအများပြားကအိုဘတ်ဒီဘတ်ကိုဥရဟိုဝင်ထွက်ဖြတ်တန်းနေတဲ့နာမည်ကျော်နေရာတစ်ခုပါ။ဒါပေမဲ့ခီးသွွားတွေဟာမိမိတို့ရဲ့အသက်အန္တရာယ်အတွက်နေဆက်စစ်စီခဲ့ရဲ့စီမင်းဥပဒေနဲ့ပတ်သက်ပြီးအများရန်လုံခြုံရေးတတိရှိနေဖို့တော့လိုပါတယ်။အထူးသဖြင့်မက္ကဆီကန်နိုင်ငံသားထောင်ပေါင်းများစွာကနေဆက်အမေရိကန်တွေကိုခိုးဝင်ဖို့ကြိုးပမ်းနေကြပါတယ်။ဒါကြောင့်အမေရိကန်ဘက်ကနေဆက်လုံခြုံရေးကိုတင်းတင်းကြပ်ကြပ်စောင့်ကြည့်ကင်တွယ်နေရပါတယ်။မက္ကဆီကိုဘက်ကနေဆက်မြို့ဖြစ်တဲ့ Sitit Juarez မြို့မှာဆိုရင်မူရစ်ဆေးဝါးမှောင်ခုံမှုတွေမူရင်ခိုင်အချင်းချင်းပြစ်ခတ်မှုလောက်ကြံမှုတွေနဲ့စူပူအောင်ကြွမှုတွေကမကြာခဏဆိုသလိုဖြစ်ပွားနေတဲ့အတွက်အခုဒီအမေရိကန်မက္ကဆီကိုနယ်စပ်ဒေသကိုဝါးဆောင်လို့သတ်မှတ်ထားတယ်လို့သိရပါဗျ။တောင်ကိုရီးယားနဲ့မြောက်ကိုရီးယားနယ်စပ်မြင်းအရှေ့မိုင်160နီးပါးရှိပြီးနှစ်နိုင်ငံကြားကနယ်စပ်အကွာအဝေးဟာ1.5မိုင်ရှိတဲ့တောင်ကိုရီးယားနဲ့မြောက်ကိုရီးယားနယ်စပ်ဟာဆိုရင်ကမ္ဘာမှာကြောက်စရာအကောင်းဆုံးအန္တရာယ်ဆုံးအဖြစ်သတ်မှတ်ခံထားရတဲ့နယ်စပ်ဒေသပဲဖြစ်ပါတယ်။ပုံပြီးတိတိကျကျပြောရရင်တော့ဒီနယ်စပ်ဒေသဟာနှစ်နိုင်ငံကနယ်ကြားဆောင်စစ်သားပေါင်း2000နီးပါးတပ်ဆွဲထားတဲ့နေရာပါ။ဒီအချက်ကြောင့်ပဲတောင်နဲ့မြောက်ကိုရီးယားနယ်စပ်ဒေသဟာကမ္ဘာမှာစစ်တပ်အင်အားအများဆုံးချထားရတဲ့နေရာတစ်ခုလို့လူသိများပါတယ်။1950ပြည်နှစ်ကလေးကကိုရီးယားနိုင်ငံခြားကစစ်ကဲမဲ့ဆုံး Demilitarize Zone DMZ နယ်မြေမှာအတိကျုံးတွေဖြစ်ပွားခဲ့မှုပါတယ်။1986ခုနှစ်တုန်းကဖြစ်ရတခုမှာဆိုရင်နှစ်နိုင်ငံနယ်စပ်ဖြစ်တဲ့ DMZ စစ်ကဲမဲ့ဆုံးနယ်မြေမှာတစ်ပင်ခုတ်ထွင်ရှင်းလင်းခဲ့တဲ့အမေရိကန်ရာရှိနှစ်ဦးကိုမြောက်ကိုရီးယားစစ်သားတွေကပတ်စိန်နဲ့တိုက်ခိုက်ခဲ့မှုပါတယ်။ဒီဖြစ်ရကြောင့်အမေရိကန်ရာရှိနှစ်ဦးတေဆုံးသွားခဲ့ပါတယ်။အခုလိုအမေရိကန်အရာရှိနှစ်ဦးတေဆုံသွားတဲ့ဖြစ်ရပ်နဲ့ပတ်သက်ပြီးအမေရိကန်နဲ့တောင်ကိုရီးယားစစ်တပ်ကနေစစ်သား800ဟယ်လီကော်ပတာ12စီးနဲ့ကွန်မန်ဒိုအထူးတပ်ဖွဲ့တွေဆေလွတ်ခဲ့လို့အကြမ်းဖက်အဓိကယုံတွေဖြစ်ပွားခဲ့တဲ့ရာဇဝင်တွေလည်းရှိခဲ့ပါတယ်။ဒါကြောင့်လက်ရှိမှာကိုရီးယားနယ်စပ် DMZ နေမြေဟာနယ်စပ်ဒေသတွေထဲမှာတော့အန္တရာယ်များဆုံးဆိုတဲ့နာမည်ဆိုးနဲ့လူသိများလို့နေပါတယ်။ရုရှားနဲ့ယူကရိန်းနယ်စပ်ဒီနိုင်ငံဆက်ဆံရေးကလည်းနှစ်ချို့နေတဲ့သမိုင်းကြွေးတွေနဲ့အပြန်အလှန်စောင့်ကြည့်နေရတဲ့အနေအထားဖြစ်နေပါတယ်။1924ခုနှစ်ဝင်းကျင်ဆိုဗီယက်ပြည်ထောင်စုရဲ့အာဏာရှင်ဂျိုးဇက်စတာလင်ကရုရှားနိုင်ငံကိုတီးခြားရပ်တည်ဖို့ဖိအားပေးအုပ်ချုပ်ခဲ့မှုကြောင့်ယူကရိန်းပြည်သူပေါင်းဘေးဒုက္ခကြုံခဲ့ကြရပြီးတန်းနဲ့ချီအသက်ဆုံးရှုံးခဲ့ကြပါတယ်။အဲ့ဒီအချိန်ကစလို့ယနေ့အချိန်ထိရုရှားနဲ့ယူကရိန်းနယ်စပ်ဒေသမှာပြည်ပခခိုင်ရန်ဖြစ်ပွားမှုတွေနဲ့ရန်ဆောင်နေခဲ့ကြပါတယ်။2014ခုနှစ်မှာတော့ရုရှားကယူကရိန်းဘက်မှာမတည်မငြိမ်ဖြစ်အောင်ဖန်တီးပြီးယူကရိန်းရဲ့ခရိုင်းမီးယားကျွန်းဆွယ်ဒေသကိုသိမ်းယူခဲ့ပါတယ်။အဲ့ဒါအပြင်ယူကရိန်းအစိုးရကိုစန့်ကျင်တဲ့တောင်ကျန်းသူတွေကိုလည်းရုရှားဘက်ကထောက်ပံ့ပေးထားပြီးတော့မငြိမ်မသက်ဖြစ်အောင်ဖန်တီးထားပါတယ်။ဒါပေမဲ့ယူကရိန်းနဲ့နိုင်ငံတကာအစိုးရတွေကတော့ဒီခရိုင်းမီးယားဒေသကိုယူကရိန်းအပိုင်အဖြစ်မှတ်ယူပြီးဆက်လက်စောင့်ကြည့်လေ့လာမှုတွေလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်။ဒီလိုနယ်မြေအငင်းပွားမှုပြဿနာတွေကြောင့်ပဲခရိုင်းမီးယားဒေသအပအဝင်ရုရှားနဲ့ယူကရိန်းနယ်စပ်ဒေသဟာဆိုရင်ရောင်လို့ရောင်ခြေမချတဲ့နေရာအဖြစ်သတ်မှတ်ခံထားရပါတယ်။ပါကစ္စတန်နဲ့အာဖဂန်နစ္စတန်နယ်စပ်ပါကစ္စတန်နဲ့အာဖဂန်နစ္စတန်ဟာအိမ်နီးချင်းနိုင်ငံတွေဖြစ်နေကြပေမဲ့နှစ်နိုင်ငံဆက်ဆံရေးကတိတ်ပြီးပြည်လည်ကြတာတော့မဟုတ်ပါဘူး။နှစ်နိုင်ငံနယ်စပ်ကတိုင်းရင်းသားဒေသတွေမှာတောင်ချမ်းသူတွေရဲ့ဥပဒေမဲ့လောရက်တွေနဲ့စူပူအကြမ်းဖက်မှုတွေကိုအစိုးရနဲ့စစ်တပ်တွေကထိထိရောက်ရောက်မနှိမ်နှင်းကြတဲ့အပေါ်တစ်ဖက်နဲ့တစ်ဖက်အပြန်အလှန်ဆွတ်ဆွဲပစ်တင်နေကြတာပါနိုင်ငံတကာသတင်းတွေရဲ့ဖော်ပြချက်အရနေဆက်ဒေသမှာ3လအတွင်းတိုက်ခိုက်မှုပေါင်း3,000ကျော်ဖြစ်ပွားနေတယ်လို့အာဖဂန်နစ္စတန်ဘက်ကထုတ်ပြန်ခဲ့တယ်လို့သိရပါတယ်ဒီနှစ်နိုင်ငံကြားကနေဆက်ဒေသကိုတော့ Duran Line လို့ခေါ်ပြီးတော့နေဆက်မြင်းအရှေ့ဟာ1510မိုင်ရှိလျပါတယ်ဒီနေဆက်မြင်းတစ်လျှောက်ဖြတ်ကူးရနေရာပေါင်း235ခုအထိလည်းရှိနေပါတယ်
ในเซตีดารีสุราเมียตัวอาพิ้งลูเนียนเจมูบางซองชี้จับไปเลยฮอบานนายงานจีบานนายงานก็ลูมิโอบางซองเว้นทัดตัวละนิทานเรื่องชี้จับไปบางมันนายงานจุงก็ตีดารีมิโอยารีทัดทูจับไปในเบชเชนจากกามาเลยจับไปไหมบางกิสตันเนี่ยอัฟกานิสตันเนซากาโรยังลูรังตัวยาสุสันลีลารามิโอมาเล่าเต้นเนี่ยนี่อะวะ จะพันเนี่ยจะพันอามาเมคเนี่ยเจ้ามาเรื่องชีนีเรื่องมาชินีเรื่องเปลี่ยนตอนเช้าตุ่นเรื่องชินีเราจะนั่งเงินกับก็เนื้อจะตุ่นเรื่องมาโรอันนี้มีอาจจะมีอาเปียแต่ไม่คันทายว่าเลยเจ้าเนี่ยมีกุริยาเนื้อและชีเจ้าเนี่ยมีกุริยาเนื้อยี่กันเลยมีอาจจะลองมีอยู่เช่นมาบุอันนั้นก็เนี่ยเชื่อว่าที่นั่งเงินเนื้อจะมีเดชมาชีเย่ยาลุ่มเย่แบกจูดาวน์นั่นเนี่ยจะมีเจ้าเดชมาอินกุริยาหนีบากว่าเวโก้เจ้าเนี่ยมีกุริยาหนึ่งเงินลงก็ ค่อยๆเชิญชาวชาวบ้านเอริเทมาร์โรจะยกเลี้ยงเนี่ยเป็นเงี้ยเป็นมาชินีเลยแทนดาวมิวการ์โรนั่นนายงานเนื้อจะจะจีโซมิวบ้าและสีดาวนั้นเนี่ยจะเดชเนื้อจะดีด้าฮะเมื่อกูเรียบบ้าก็ช่วยเปลี่ยนเจ้าข้าได้ทำมังมีอาสากะเนื้อจะก็เนี่ยจะเส้นเจ้านายงานเป็นกูช่วยเปลี่ยนเชิดจับบุจูซาร์เนี่ยเป็นตาบีนั่นนายงานสีว่าอยากจะมาโมเรียพี่ป้านี่เนี่ยพี่ป้าเลย นับไปดีลูเจ้าหนึ่งเป็นกูทับยี่เต็งช่างนั่นเลยเจ้าข้าเดรียห์แฮมี่ยานเนี่ยเช่นเช่นอับจีบีเขียนอับบีตัวเรียนี่เมียกูเรียกูเปลี่ยนผู้เขียนอับเลยอันนี้ลูเปลี่ยนผู้เขียนอับเลยเจ้าข้าเดรียห์ก็รอเท่านั้นพิเศษเดรียนพิเศษจะคู่กูจะเขียนเพราะว่านี่กงเชียร์เลยชีเยลูเลตียาบาร์เลยดีลูเชื่อใจไหมเจ้าเนี่ยเมียกูเรียนเนื้อจะได้ทับพิเศษอย่าลืมเนี่ย ไปดูจังเนี่ยจะมีเจ้าเดชกูตัวยาวผู้ตามันลุยนี่เนี่ยเป็นรอมะมาจูซาเต็มหัวสุรานเนี่ยเช็ดตำรานายงานเนี่ยจ้ะบ่มีอัฟริกานายงานตานายงานพิเศษเช็ดนายงานฮัสโซย์ตัวเอ็มยาวพม่าลิบยานายงานชิบีตัวเอ็มเชเบมาร์โรสุรานายงานเนี่ยเนี่ยไม่เช่นที่สันนิวาเลยจะเป็นแม่เช่นเนี่ยสุรานายงานเนี่ยเนี่ยจะอีกาเลยได้บีจีเลนิรามเข้าเบา ยังไงก็นายงานเนี่ยเนื้อจะติดตัดที่ยังอีจังบุตรเช่นเรื่องนับพลังงานที่ยังติดในโลกแห่งจักรวาลเช่นมีเวียมีท่าต่างในเนี่ยเช่นนี้ว่าเนื้อจะมีหนุ่มฮานิกาลอนเอ็ดว่าปูเรนเนื้อจะสร้างตัวด้วยเล่พ่อสีทับีมีมีดอยาจวนมุริเล่ชินีว่าเลยและสิ่งที่สุรานเนี่ยเช็ดตำรานายงานเนื้อจะติดตัดริฮามาเรย์มุริลูตันมุริเน่คลิสตาสุซามุริลูยาจวนมุริชินีจะพิบาร์เล่ จะช้าลูดาเจมสานาเร็ปยมุจูลเนี่ยพี่เอ็ดวิฮาเล่ชอบปามตัวเวสั่นเล็บจะดีนี่จะพี่ลูดีดีดากาโร่ลงวะตัวอยากมาสู้สันเตเน่นี่จะดีดาพี่ลูบยอมยานี่จะไม่พี่บาร์เล่